မြန်မာနိုင်ငံရဲ့ပထမဆုံးအမျိုးသမီးဆရာဝန်ကြီးဒေါ်စောဆရဲ့အကြောင်းအားလုံးမင်္ဂလာပါရှင်ဒီကနေ့ကျမတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကျမတို့နိုင်ငံရဲ့အမျိုးသမီးများတဲ့ကပထမဦးဆုံးဆရာဝန်မကြီးဖြစ်လာခဲ့တဲ့ဒေါ်စောဆရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်တကယ်လို့သင်ကဒီအကြောင်းအရာလေးကိုစိတ်ဝင်စားရဲဆိုရင်တော့ဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပေးကြပါနော်မြန်မာအမျိုးသမီးတွေတဲ့ကစေပညာ FRCS ဘွဲကိုပထမဆုံးစုခုနိုင်ခဲ့တဲ့ဆရာဝန်မကြီးကတော့ဒေါက်တာဒေါ်စောစာပဲဖြစ်ပါရဲ့ရှင်။မြန်မာအမျိုးသမီးစေပညာရှင်များရဲ့မိခင်ကြီးလို့ခေါ်နိုင်တယ်လို့အခုခေတ်စေချောင်းသူတွေရဲ့ဖွားဖွားကြီးလို့ခေါ်မယ်ဆိုရင်လည်းမမှားပါဘူး။ဒါပေမဲ့ဆရာဝန်မကြီးဒေါ်စောစာကအပူမရှာပဲတကိုယ်ဒီအပြိုကြီးဘွားနေပဲဘဝကိုလွတ်လပ်စွာဖျက်ဆီးသွားခဲ့သူလည်းဖြစ်ပါရဲ့။ဒေါ်စောစာကိုကောစာတက်ရက်1246ခုနှစ်ဝါကောင်လာဆန်း10ရက်နေ့ခရစ်နှစ်1884ခုနှစ်ဩဂုတ်လ1ရက်နေ့မှာမွေးဖွားခဲ့ပါတယ်။ပြည်မြို့နယ်ပိုင်းဝင်းထောက်ဦးဖိုးစောရဲ့ဇထမမြောက်သမီးဖြစ်တာကြောင့်အဖေဖြစ်သူရဲ့နာမည်ကိုပါပူတွဲပြီးမှတ်သားခဲ့တာဖြစ်တယ်လို့နောက်ပိုင်းမှာသိရပါတယ်။ပါဠိကနန်းလိုက်ပထမကဧကဖြစ်တာမို့ပထမဆုံးသမီးကြီးကိုမဆောဧဒုတိယသမီးကိုမဆောထွေတတိယသမီးကိုမဆောတလို့နာမည်ပေးခဲ့ပြီးဇထမမြောက်သမီးဖြစ်တဲ့ဆရာဝန်မကြီးကိုမဆောစာလို့ပေးခဲ့တာကိုကြည်ပြီးရှေးလူကြီးတွေရဲ့အယုဂံတဘောကိုမြင်တွေ့နိုင်ပါတယ်။အဲ့ဒီခေတ်တုန်းကအမျိုးသမီးတွေ ABCD သင်စရာမလိုဘူးဆိုတော့ကဲရတဲ့အပြစ်တင်စကားတွေကြောင့်အင်္ဂလိပ်စာတတ်ဖို့ဆိုတာလွယ်ကူတဲ့ကိစ္စတော့မဟုတ်ခဲ့ပါဘူး။တကယ်လို့သင်ချင်တယ်ဆိုရင်တော့အင်္ဂလိပ်အကြောင်းကမပေါ်သေးပါဘူး။အကြောင်းရှိပြန်တော့လေပတ်စံအကုန်ကျမခံနိုင်ရင်ပညာမတတ်တဲ့ခေတ်ဖြစ်နေခဲ့တာပါ။တက္ကသိုလ်မရှိသေးပဲကောလိပ်သာရှိသေးရမို့1906ခုနှစ်မှာမဆောစာဟာသာသနာပြုကောလိပ် Faculty of Art FA စာမွေးပွဲကိုအောင်မြင်ခဲ့ပါတယ်။ FA အောင်ပြီးရဲ့နောက်မှာတော့မဆောစာဟာ9နှစ်အကြာ1912ခုနှစ်အသက်22နှစ်အရွယ်မှာဆေးကောလိပ်ကနေ LMS ပွဲကိုရရှိခဲ့ပါတယ်။နောက်တစ်နှစ် 1912 ခုနှစ်မှာအိုင်ယာလန်ဒဗလင်မြို့မှာရှိတဲ့ Royal College of Sargon ကျောင်းကနေ FRCS ဆိုတဲ့ဘွဲတူကိုမစောစာကပထမဦးဆုံးဗမာအမျိုးသမီးအနေနဲ့စုခူးရရှိခဲ့ပြန်တာကြောင့်တိုင်းပြည်ရဲ့ဂုဏ်သူဆောင်ဖြစ်ခဲ့ရပါတယ်။မစောစာဟာရောက်ရှိတဲ့နေရာမှာနေပဲရက်တက်မနေပဲဈေးပညာကိုအထူးလိုလားစွာနဲ့ဆက်လက်သင်ယူခဲ့ရကြောင်း1913ခုနှစ်မှာ Royal College of Physician ကျောင်းကနေ PhD ဘွဲကိုရခဲ့တဲ့အပြင် Combee Maternity Hospital ရဲ့ LM ဆောင်မွေးဘွဲကိုလည်းအောင်မြင်ခဲ့ပါတယ်။မစောစာဟာရန်ကုန်စေယုံကြီးအမျိုးသမီးလူနာဌာနမှာလက်ထောက်ဆရာဝန်မကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့ပြီး Deffrin Call ဘ ഹു သားဖွားစေယုံကြီးမှာ1914ခုနှစ်ကနေပြီးတော့1921ခုနှစ်အထိစေယော့အုပ်ကြီးဖြင့်ခုနှစ်နှစ်ကြာအောင်လူနာပေါင်းများစွာရဲ့အသက်ကိုကယ်ဆယ်ကုသပေးခဲ့ပါတယ်လူလောကတွေကိုပထမအဆုံးရောက်ရှိလာတဲ့ကလေးငယ်တွေကိုမစောစာကကျင်နာယူရတဲ့အသေးနှလုံးနဲ့အတူနူးညံ့တဲ့လက်တစုံနဲ့အရင်ဆုံးစီးချိုပွေးချီသူဖြစ်ခဲ့ပါတယ်။မစောစာရဲ့ဂုဏ်ပညာနဲ့အရင်ချင်းကြောင့်1920ခုနှစ်မှာ ABWFMS ရဲ့အနှစ်50မြောက်ရွှေရုသပင်မှာမြန်မာပြည်ရဲ့ကိုယ်စားလှယ်အနေနဲ့တက်ရောက်ခဲ့ရတယ်လို့အပြည်ပြည်ဆိုင်ရာဆေးကွန်ဖရင့်တို့လည်းတွားရောက်တက်ရောက်ခွင့်ရခဲ့ပါတယ်။အရွယ်တစ်ခုကိုရောက်လာခဲ့တဲ့ဒေါ်စောစာကမော်တော်ကားကိုကိုယ်တိုင်မောင်းနိုင်ပြီးအိမ်ပြန်ရောက်တဲ့အခါမှာတန်နစ်ကစားရင်းကျန်းမာရေးကောင်းမွန်စေဖြစ်ပါတယ်။ဒုတိယကမ္ဘာစစ်မဖြစ်ခင်ကတည်းကဒေါ်စောစာပါဝင်လှူအားပေးခဲ့တဲ့အသင်းအဖွဲ့တွေကမရေတွက်နိုင်အောင်များပြားလွန်းလှပါတယ်။အဲ့ချိန်ကလွယ်ပြီးသူမရဲ့တဏှာကိုစေတနာဝန်ထမ်းအလုပ်အပြင်ဈေးတော်ဝင်ဝတ္တရားတွေနဲ့ပဲကုန်လွန်စေခဲ့ပါတယ်။1922ခုနှစ်မှာအမေရိကန်ကနေမြန်မာပြည်ကိုပြန်ရောက်တဲ့အခါမှာကိုပိုင်သားဖွားစေကန်းတစ်ခုကိုဖွင့်လှစ်ခဲ့ပါတယ်။1933ခုနှစ်ဘီလတ်မှာကျင်းပတဲ့ Round Table Conference ရဲ့အဖွဲ့ဝင်တအူဖြစ်ပါဝင်ခဲ့ပါသေးတယ်။တက်ချီနီအသင်း British Empire ကွန်ထာနူနာကယ်ဆယ်ရေးအဖွဲ့ Municipal Council မိဘမဲ့လေလွင့်ကလေးငယ်များစောက်ရှောက်ရေးအဖွဲ့စေသိပ်ပံလေးလာရေးအဖွဲ့စေကောင်စီသူနာပြုနယ်ဝမ်းဆဲဆီယာမများကောင်းစီခရစ်ယာန်အမျိုးသမီးအသင်းနဲ့ရန်ကုန်အမျိုးသမီးစောက်ရွှေ့ရေးအဖွဲ့တို့အပြင်
အခြားလူမှုကူညီရေးအဖွဲ့အစည်းပေါင်းများစွာမှာဒေါ်စောစောကစေတနာဝန်ထမ်းဖြင့်ထိထိရောက်ရောက်ပါဝင်ကူညီခဲ့ပါတယ်။ပြည်တစားနှိတ်ကိုရေးအတွက်ဘရူတအကိုလည်းထောက်ခံသူတစ်ယောက်ဖြစ်ပါတယ်။1940ပြည့်နှစ်မှာဒေါ်စောစာဟာရုတ်တရက်ညာဘက်ကိုတချမ်းကျင်တဲ့ယောဂါရရှိလာတာမို့လေးလာတိတိဈေးကူတာပြီးအနားယူခဲ့ရပါတယ်။မြန်မာနိုင်ငံကိုဂျပန်နေဝင်ရောက်လာတဲ့ချိန်မှာတော့ဒေါ်စောစာခမတော်တော်နဲ့နန်လန်မထူနိုင်ရှာခဲ့ပါဘူး။ဒီလိုနဲ့တဖြည်းဖြည်းကျန်းမာလာပြီးရဲ့နောက်ပိုင်းမှာစစ်ပြေးပွားနဲ့ပဲဇလင်းလေကိုင်းညောင်ကိုင်းမအူပင်နဲ့မင်းဘူးဒေသတွေဘက်ကိုပြောင်းရွှေ့နေထိုင်ရင်အခမဲ့ဈေးကူပေးခဲ့ပါတယ်။မင်းဘူးမှာကုထလူငါတွေဟိုဟိုတီတီပြေးလွှားသွားလာနေကြတာမို့ယောဂါတွေပြန့်ကုန်မှဆိုလို့ကော်မတီတစ်ခုဖွဲ့ပြီးနူနာယောဂတဲတွေအတွက်စနစ်တကျတီးတက်နေရတဲ့ရှာဖွေပေးခဲ့ပါတယ်။ဒါကလူမှုဝန်ထမ်းဌာနအတွက်ပထမအဦးဆုံးလမ်းဖွင့်ပေးခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီချိန်ကမင်းဘူးနဲ့ဆက်ကတဲ့တောင်ချေအနီးမန်းချောင်းတဝိုက်မှာစစ်ပြေးဒုက္ခတွေတွေခိုးလုံနေရဆဲဖြစ်ပြီးနူနာယောဂါကလည်းကူးဆက်ဖို့အမြန်ဆုံးဖြစ်တာမို့ဒေါ်စောစာကကာကွယ်နိုင်အောင်အပူတပြင်းစူးစားခဲ့ရပါတယ်။လေခိုင်းဘက်ကဝေဒနာရှင်လူနာတွေကလည်းဒေါ်စောစာရဲ့ကုသမှုကိုမျှော်လင့်အားကိုးနေကြပါတယ်။တစ်ခါတလေကိုယ်တိုင်သွားဖို့မအားတဲ့ချိန်မျိုးမှာဆိုရင်သူ့ရဲ့ဒူမတွေကိုအရင်လွတ်ပြီးအဖျားတိုင်ခိုင်းထားတတ်ပါတယ်။အဲ့ဒီဒူမတွေကိုလည်းလူနာတွေအပေါ်မှာကျင်ကျင်နနာပြောဆိုဆက်ဆံတတ်ဖို့လည်းသင်ပေးခဲ့ပါသေးတယ်။ဈေးနဲ့ကုသတာထက်ဒေါ်စောဆာရဲ့မေတ္တာကရုဏာနဲ့ကုသတာပိုပြီးများပါတယ်။ဒေါ်ဒေါ်ဆာဟာတိတ်ဆိတ်ရှိတယ်။အတန်ပြတ်မှကြိုက်တယ်။လူနာတွေဝေဒနာခံစားရင်သူမလည်းနာကျင်ရတယ်လို့သူမရဲ့ဆွေမျိုးများကပြောပြခဲ့ပူပါတယ်။ဒေါ်စောစာဟာသူနာပြုဆီယာမလေးတွေကိုတော့စီကံတင်းတင်းကျပ်ကျပ်နဲ့ခိုင်းစေတင်ကြားလေးရှိပါတယ်။တခါတလေအင်္ဂလိပ်တွေလက်လျှော့ထားတဲ့လူနာတွေကိုတောင်မှစိတ်မလျှော့ပဲအကောင်းဆုံးကုသပြီးကယ်တင်ခဲ့ပါတယ်။စစ်ကြီးဖြစ်လို့ပြေးလွှားနေကြတဲ့အချိန်မှာတော့ကိုယ့်တပ်ကိုအဓိကမထားပဲအခက်ခဲပေါင်းစုံကြမှာလူနာတွေကိုသက်ဆွတ်စံပြသွားရောက်ကူတာပေးခဲ့ပါသေးတယ်။ဒါကြောင့်ဒေါ်စောစာကိုဥရောပရဲ့မီးအိမ်ရှင်ခေါ်ကရုဏာရှင်မလေးဖလော်ရက် 19K လို့သာတင်စားလိုက်ချင်ပါတော့တယ်။လူနာတွေဟာသူမကိုမြင်ုံနဲ့အတက်လာကြပါတယ်။စီထိုးတဲ့အခါမှာလည်းအဆိုင်ဝင်နေမှမခံစားမိအောင်ကိုညှင်တာတယ်လို့တဆင့်စကားမှတဆင့်ကြားသိရပါတယ်။ဘဝတစ်လျှောက်လုံးဘီစတုံးကြီးတကားကားနဲ့ပဝါစုံကိုချပြီးခံရတဲ့အသွင်နဲ့လူနာပေါင်းမြောင်မြောင်စွာကိုကုသရင်းလှုပ်ရှားရှင်တန်ခဲ့တဲ့ဒေါ်စောစာဟာအသက်ရွယ်ရလာတဲ့အခါမှာတော့သူမတန်ရုံးစဉ်ရှိခဲ့တဲ့ဆေးကန်းလေးကိုပြင်မထားဖို့အတွက်အထက်ထက်မှားခဲ့တယ်လို့သိရပါတယ်။ဆရာဝန်မကြီးဒေါက်တာဒေါ်စောစာဟာ1962ခုနှစ်ဖေဖော်ဝါရီလ28ရက်နေ့အသက်88နှစ်အရွယ်မှာသွေးတိုးယောဂရဲ့ဖီစီးမှုကြောင့်သူမအင်မတန်ချစ်မြတ်နိုးခဲ့တဲ့လူသားတွေနဲ့တူစီးပညာရက်တွေကယ်ဆယ်မှုလုပ်ငန်းတွေကိုဆွံ့လွတ်ပြီးထာဝရအနားယူသွားခဲ့ရပါတယ်။သူမရေးသားပြုစုခဲ့တဲ့သူနာပြုဝမ်းဆဲဆီယာမများလက်ဆွဲစာအုပ်ကတော့နောက်လာနောက်သားများအတွက်အဖို့မဖြစ်နိုင်တဲ့အထောက်အကူတစ်ခုဖြစ်ခဲ့ရပါတယ်။တော်လည်းအစိုးရလက်ထက်မှာဆီယာမကြီးဒေါက်တာဒေါ်စိုးစာကိုဆုံးရှုံးလိုက်ရတာဟာကျမတို့အားလုံးအတွက်အကြီးမားဆုံးသောဝမ်းနည်းမှုဖြစ်ပါတယ်။အခုခေတ်မှာရောဆီယာမကြီးလိုမျိုးလူတန်းစားမရွေးလူနာတွေအပေါ်မှာအနစ်နာခံပြီးစေတနာတတ်တတ်နဲ့ကုသပေးနိုင်တဲ့စေတနာဝန်ထမ်းဆရာဝန်တွေဘယ်နှယောက်များရှိနေပြီလဲဆိုတာမသိနိုင်တော့ဘူး။လူသားအားလုံးအတွက်အားကိုအားထားပြုရမယ့်ဒေါ်စဆရီသာအများအပြားပေါ်ပေါက်လာပါစေလို့ဆန္ဒပြုရင်းဆရာဝန်မကြီးဒေါက်တာဒေါ်စောစာရဲ့အကြောင်းကိုဂုံစွာနဲ့တင်ဆက်ပေးလိုက်ရပါတယ်ရှင်။ဟုတ်ကဲ့အခုကြောင်းရလေးကတော့ဒီလောက်ပါပဲ။ပရိသတ်တွေသိတဲ့မြန်မာနိုင်ငံရဲ့ထူးချွန်ထမ်းမြတ်တဲ့လူပုဂ္ဂိုလ်တွေအကြောင်းကိုလည်းကောမန့်လေးမှာမျှဝေပေးခဲ့လို့ရပါတယ်။နောက်ထပ်လေစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားအောင်ပါမလို့ကျမတို့ရဲ့ YouTube Channel လေးကို Subscribe လုပ်ထားပေးပါ Facebook ကနေကြည့်ရှုရပရိသတ်တွေကတော့ Like and Share လေးလုပ်ပေးဖို့မမေ့ပါနဲ့နော်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ